အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်ဒမောင်လေးစိတ်ကို MRT မြောက်ရထားနဲ့ SRT Rail Line စီးပြီးတော့သွားမှာဖြစ်ပါတယ် MRT မြောက်ရထားနဲ့နီးတဲ့သူတွေဆိုရင်အခုကျွန်တော်သွားတဲ့လမ်းကြောင်းအတိုင်းသွားလို့ရပါတယ်ဗျအရင်ဆုံးကျွန်တော်တို့ MRT ဘူရာကိုရောက်ရင်ဘန်ဆူးဆိုတဲ့ဘူရာကိုလက်မှတ်ဝယ်ပြီးတော့စီးပါမယ် MRT အပြာရောင် Line ရဲ့ဘန်ဆူးဘူရာပါကျွန်တော်တို့လက်မှတ်အရင်ဆုံးဝယ်ပါမယ်အခုကကျွန်တော်လက်မှတ်ဝယ်ပြီးပါပြီဘန်ဆူးအထိကိုတယောက်ကို46ဘတ်ပေးရပါတယ်46ဘတ်ဆိုတာ MRT ရထားလိုင်းမှာဆိုရင်ဒါအမြင့်ဆုံးပေးရတဲ့နှုန်းပေါ့เนาะကျွန်တော်ကဘန်ဆူးရောက်ဖို့ကိုနည်းနည်းဝေးတဲ့အတွက်ကြောင့်မလို့ဒီလောက်ပေးရတာပါတကယ်လို့ကွာဘန်ဆူးဘူတာနဲ့နည်းနည်းနီးတဲ့ဘူတာမှာနေတာဆိုရင်ဒီထပ်ပို့ပြီးတော့တက်တာပါမယ်အခုကတော့ကျွန်တော်အမြင့်ဆုံးစေ46ဘတ်ပေးရပါတယ်ရထားလာဖို့တော့5မိနစ်လိုပါသေးတယ် Bansu Station Please mind the gap between train and platform အခုကကျွန်တော် MRT Blue Line ရဲ့ Bansu ဘူရာကိုရောက်လာပါပြီဒီ Bansu ဘူရာကနေကျွန်တော်ရထားပြောင်းစေးရပါမယ် Contact အဖြစ်ကCentral Terminal လို့လည်းခေါ်ရဲ Bansu Grand Station လို့လည်းခေါ်ရဲဘူရာကိုယထာပြောင်းစီရပါမယ် Agent Number 3B ကနေထွက်ရပါမယ်ဒီကနေထွက်ပါမယ်အခုကျွန်တော်ယထာစီးလာတာ MRT ယထာစီးလာခဲ့တာကြာချိန်က9:40လောက်ကြာပါတယ်ကျွန်တော်တို့ဘန်ကောက်မြို့ထဲပိုင်းကနေ Bansu Station အထိကိုယထာစီးမယ်ဆိုရင်မှန်တာအမှားက9:40လောက်ကြာပါမယ်ဒီမှာတို့ဆိုင်းဘုတ်တွေကပြတဲ့အတိုင်းပဲ Bansu Station တွေကိုပါပါမယ် Contact အဖြစ်ကလို့လည်းအခုခေါ်ပါတယ်။ဟာဘူရာကတော့လူများတယ်ဗျ။ဘာလို့လဲဆိုတော့ Contact အဖြစ်ကလည်းဘန်ကောက်ရဲ့ဘူရာကြီးဖြစ်သွားပြီဆိုတော့ရထားလောက်စီးကြတဲ့လူတွေရှိတယ်။ချင်းမိုင်တို့တခြားမြို့တွေကိုသွားကျင်တဲ့လူတွေကဒီကနေရထားလောက်စီးရတာဆိုတော့ရထားလောက်စီးရတဲ့လူလည်းများတယ်။ကျွန်တော်တို့လိုဒုံမောင်လေးစိတ်ကိုသွားကျင်တယ်လူတွေကလည်းဒီကနေ SRT Rail Line လို့ခေါ်တဲ့မြို့ပဲရထားကိုလာစီးကြတယ်ဗျအခုကတော့ကျွန်တော်အပေါ်ဒက်ရောက်လာပြီဗျအပေါ်ဒက်မှာတော့ဒီမှာဖိုက်ရိုင်းသွားမဲ့ရထားတွေနှုံခိုင်းသွားမဲ့ရထားတွေချင်းမိုင်သွားမဲ့ရထားတွေအဝေးဝေးရထားတွေဒီမှာလမ်းမဝယ်ပြီးစီးလို့ရပါတယ်ကျွန်တော်ကတော့ SRT အနီအောင်လိုင်းကိုစီးပြီးတော့ဒမောင်းလေးစိတ်ကိုသွားမှဖြစ်တဲ့အတွက်ကြောင့်မလို့ဒီလမ်းမကောင်ထားမှာလမ်းမဝယ်ပါမယ်ဒမောင်းလို့ပြောပြီးတော့လမ်းမဝယ်ရုံနဲ့ရပါတယ်လမ်းမရလာပါပြီဗျကျွန်တော်ကအရင်တုန်းကဒမောင်ထိသွားဖို့ဆိုလို့ရှိရင်ဘတ်20နဲ့မရဘူးဗျ။အခုကယထာလက်မှတ်ခါကိုဒီအနီအောင်လိုင်းရဲ့ယထာလက်မှတ်ခါကိုကြောင်းလိုက်ပြီးတဲ့အခါမှာကျွန်တော်ဘတ်20နဲ့ဒမောင်သွားလို့ရပါတော့နော်။အခုကကျွန်တော်ယထာ MRT စီးတာ46ဘတ်အခုဒမောင်ထိကိုယထာစီးတာကဘတ်20ဆိုတော့66ဘတ်ပဲကုန်တယ်ဗျ။ယထာစီးဖို့တော့ကျွန်တော်တို့ဒီ platformနံပါတ်3 4ကနေပြီးတော့အပေါ်ဘက်ကို14ကနေတက်ရပါမယ်ဗျကျွန်တော်တို့ဒီကနေယထာစောင့်ကြည့်ရပါမယ်ဒါယထာ platform မှာယထာကတော့ဟိုဘက်ကလာမယ်ဗျသူကကျွန်တော်သိသလောက်10မိနစ်ခြားကိုတစည်းလာပါတယ်ဒုံမောင်ထိရောက်ဖို့ကိုကျွန်တော်တို့ကဒီဘူတာကနေမိနစ်20လောက်စီးရပါမယ်ဗျကျွန်တော်ယထာစောင့်လိုက်ပါဦးမယ်ကျွန်တော်စီးရမယ့်ရထားကတော့လာပါပြီဗျဒါကအစ်စ်ဖြစ်တာမဟုတ်လို့တော်တော်လေးကိုတန့်ပြီးတော့ကောင်းပါတယ်ဒီလိုင်းကပြည့်စွဲတာတစ်နှစ်နှစ်နှစ်လောက်ပဲရှိပါဦးဗျ
然后也他说从忙不到我要了我不要就忙嘛吧吃买了吧就到了也好了来上水路要吧来地太你家来提的吧吃买了ကချားမျိုးတွေကိုသွားဖို့ယထာစောင့်နေကြတဲ့ကြီးတွေပါ။ဘွားမြန်မာပြည်ကနေလာပြီးတော့လူတွေအထိမသွားခြင်းဘူးဆိုလို့ရှိရင်ဒီတမောင်လေးတွေကနေယထာစောင့်စီလို့ရပါတယ်ဒီနေရာမှာစောင့်နေပါ။ဒါလက်မှတ်ရောင်းတဲ့ပုံစံလည်းရှိပါတယ်။ Long distance training တော့လက်မှတ်ရောင်းတဲ့ပုံစံပါ။ဒမောင်းဥသာကနေဒမောင်းလေးစိတ်ကဒီမှာပါဒမောင်းလေးစိတ်ကို2မိနစ်လောက်ပဲလမ်းလျှောက်ရပါတယ်2မိနစ်လောက်လမ်းလျှောက်တာနဲ့ကျွန်တော်တို့လေးစိတ်ရဲ့အဆောက်အဦတွေကိုရောက်သွားပါမယ်ဗျအဲဒီကနေမှကိုက international ဆိုလဲ international domestic ဆိုလဲ domestic ကိုသွားမဲ့နေရာပေါ်လူပြီးတော့ဆက်သွားရုံပါပဲအခုဒီနေ့ကကျွန်တော် MRT အကြံအောင်လိုင်းနဲ့ SRT ရူအလိုင်းကိုအသုံးပြုပြီးတော့ဒမောင်းလေးစိတ်ကိုလာခဲ့တာပါတကယ်လို့များကဘသူမှန်းမှနေတယ် BDS တွေနဲ့နေရဲ့နေရာမှာနေတယ်ဆိုရင်တော့အခုကျွန်တော်လာခဲ့တဲ့နီလန်အပိုင်းလာဖို့အဆင်မပြေပါဘူးပို့ပြီးတော့အချိန်ကုန်ပါမယ်ပို့ပြီးတော့ငွေကုန်ကြေးကြလည်းများပါမယ်ဒီနီလန်ကတော့ MRT အကြံအောင်လိုင်းနားမှာနေတဲ့သူတွေအတွက်ပဲအဆင်ပြေပါမယ်ဗျကုန်ကြသေးဆိုရင်လည်းဒီနေ့ကျွန်တော်66ဘတ်ပဲကုန်ခဲ့ပါပြီဗျအချိန်အားဖြင့်ဆိုရင်လည်းကျွန်တော်ကမြို့ရဲပိုင်းစီလုံးဘက်ကလာတာဖြစ်တဲ့အတွက်ကြောင့်မလို့ရထားနှဆိုင်ပြောင်းစီတာအတွက်အချိန်တနင်္ဂနွေမိနစ်20လောက်ကြာပါတယ်အဲ့တော့ကိုယ့်ရဲ့လေရင်အချိန်ပေါ်မှာမူတည်ပြီးတော့ခံမှန်းပြီးတော့လာကြပါဗျအခုကျွန်တော်ကယထာကနေလာရင်ရောက်လာတဲ့နေရာက second floor မှာပါ။ကိုကနောက်တစ်ထပ်ကိုတက်ရင်ဒေရင်သွားစီးလို့ရမယ်။နောက်တစ်ထပ်ကိုဆင်းရင်ခီးတဲ့သွားကြိုလို့ရမယ်ဗျ။ arrival ကပထမတက်မှာရှိရယ်။ထွက်ခွာက3တက်မှာရှိပါရဲ့ဗျ။ယထာစီးပြီးတော့ရောက်လာမှာကဒုတိယတက်မှာပါ။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းအခုလိုဗီဒီယိုမျိုးတွေဖန်တီးမြဝေပေးသွားအောင်ပါမို့ကျွန်တော် page လေးကို like and follow မလုပ်ရသေးရင်လုပ်ထားပေးကြပါအောင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ